ပိတ်သက်ခြင်းများအလုံးပဲမင်္ဂလာပါကျွန်တော်တို့ထိုင်ရောဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ We Media နေပြီးတော့ပေါက်ပေါက်ရှာရှာဆိုတဲ့အစီအစဉ်လေးမှာကျွန်တော်ပိတ်သက်တဲ့မိသားမိကူးလေးတွေကိုကျွန်တော်ဒီနေ့ဖြေသွားပြီးမှာဖြစ်ပါတယ်ခင်ဗျာဈေးပန်းခင်းတာတော့မဟုတ်ဘူးเนาะဈေးပန်းခင်းတယ်ဆိုရဲစကားတော့ဒီနောက်ပိုင်းမှပေါ်လာပါဘောเนาะကျွန်တော်တို့ကပုံတပုံတင်တဲ့အခါမှာပရိသတ်တွေဟိုစိတ်ဝင်စားအောင်ပြီးတော့ပုံနဲ့လိုက်ဖက်တဲ့ခေါင်းစဉ်ပရိသတ်တွေသဘောချမဲ့ caption လေးတွေတေချာလေးစဉ်းစားပြီးတော့ရေးလိရှိရေပေါ့เนาะအဲ့ဒါဈေးပန်းခင်းတာတော့မဟုတ်ပါဘူးလို့ပြောလို့ရတယ်ဟုတ်ရှိပါတယ်ကျွန်တော်အခုမအားသေးလို့မထိုးပြတာအများကြီးဆက်ထိုးသွားဖို့အစီအစဉ်ရှိပါတယ်ပြောရလို့ရှိရင်တကူလုံးတော့ပြည့်နေပေါ့เนาะဟိုဟာချက်တော့ပဲနည်းနည်းကျန်လာပေါ့เนาะဆက်ဘယ်နှခုလဲတော့မရည်ပြည့်ဘူးဟုတ်plastic surgery လုပ်ဖို့အတွက်တော့စိတ်တော့လောလောဆယ်မဝင်စားပါဘူး။လုပ်လည်းမလုပ်ဘူးပါဘူး။ကျွန်တော်လင်ကအကောင်းရှိတရားပဲဘာလို့ပြောင်းစရာတိတ်စဉ်းစားစရာမလိုဘူးထင်တာ။အကောင်းရှိပါသေးတယ်လောလောဆယ်။ဟုတ်အတီပေါ့လောလောဆယ်တယောက်တည်းပါပဲ။ဟုတ်နှစ်ချုပ်လားမချုပ်လားတော့မပြောတတ်သေးဘူး။လောလောဆယ်တယောက်တည်းဟုတ်ကျွန်တော်အတီဖြစ်မယ်ဆိုလို့ရှိရင်အားလုံး၈ယောက်လောက်တော့ထားဘူးလေဗျာ။ဟုတ်မှန်တယ်ပြောရရင်တော့ကျွန်တော်ညီမလေးကိုပို့ပြီးတော့သဘောကျလေးရှိပါတယ်။ချစ်ဖို့ကောင်းတယ်။ဟုတ်မမတွေကိုမချစ်ဘူးလို့လည်းမဟုတ်ပါဘူး။မမရာကိုရနည်းနည်း respect ပြန်ထားနေရပါဘူးညီမလေးရတော့ပုံပြီးတော့ချစ်ဖို့ကောင်းတယ်ကျွန်တော်ပုံမလင်ပြောချင်ပါအဲအဲ့လိုတော့မရှိပါဘူးလွတ်လွတ်လပ်လပ်ပဲနေတတ်ပါတယ်အဲအကယ်၍အဲ့လိုဖြစ်သွားခဲ့လို့ရှိရင်လည်းဟိုကျွန်တော်အဲ့လိုတမိရည်ရတာမဟုတ်ပါဘူးတချို့အလုံးလုံးနေတဲ့အချိန်လို့ဒါမှမဟုတ်ရင်တခုခုဒီဘက်မှာအာယုံဆိုင်နေတဲ့အချိန်လို့မသိလိုက်မိရတော့ရှိရပါတော့เนาะအဲအဲ့ဒါလေးတော့နားလည်ပေးပါလို့ဟိုမာနတော့မကြီးပါဘူးလို့ပြောချင်ပါရိတ်တော့ရိတ်ခဲ့တယ်ရိတ်ကျွန်တော်ကအမြင်နဲ့ရိတ်လေးရှိပါတယ်ဆွဲလေးတော့မျက်ခုံးမင်းမရှိဘူးအဲ့လိုလည်းမဟုတ်ပါဘူးကျွန်တော်ကလွလလလနေရတာကိုပို့ပြီးကြိုက်တယ်လေအဲ့ဒါကြောင့်မလို့ပါဟိုမိုက်နေတယ်လို့လည်းမဟုတ်ပါဘူးဒီမေးခွန်းကလွန်ခဲ့တဲ့၄နှစ်လောက်ကဖြေလို့ရှိရင်ကျွန်တော်လည်းတော်တော်ထူးဆန်းတဲ့မေးခွန်းကိုပြောလို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ model အဲ့လိုမလုပ်သေးဘူးလေနေမှာပဲရှိသေးရအောင်အဲ့ဒါကြောင့်ကျွန်တော်တို့ယောက်ျားလေးချင်းပေါင်းတင်တာတိတ်ပြီးထူးဆန်းတဲ့ကိစ္စမဟုတ်ဘူးအဲ့တော့ဒီမေးခွန်းကလွန်ခဲ့တဲ့၄နှစ်လောက်ကမေးလို့ရှိရင်ကျွန်တော်တော်တော်ထူးဆန်းတဲ့မေးခွန်းကိုဖြေရလိမ့်မယ်ဘာလို့မေးရလဲပေါ့နော်ဒါပေမဲ့ကျွန်တော်အခုဒီလောကထဲရောက်လာတော့အလုံးလည်းနားလေတယ်အလုံးလည်းလက်ခံတယ်အဲ့ဒါကြောင့်မို့ဒီမိကိုကျွန်တော်ပြောလို့ရှိရင်တငယ်ချင်းပါကျွန်တော်တို့ကရိုးသသားအစိုးတိုင်းမင်းခေါင်းတိုင်းမင်းနဲ့ပေါင်းသင်းကြတဲ့တငယ်ချင်းတွေပါဒါ public မှာကြတော့ဒီနေ့ကျွန်တော်တွေက celebrity ဖြစ်နေတဲ့အတွက်ကြောင့်မို့နှစ်ယောက်ကိုတွဲမြင်နေရပါတော့အပြင်မှာတော့ကျွန်တော်တို့တငယ်ချင်းအပေါင်းသင်းတွေသူ့ပြင်မှာတခြားနောက်ထပ်အဲ့လိုမျိုးခင်ရတဲ့အပေါင်းသင်းတွေနောက်ထပ်၄ယောက်လောက်ကျန်ပါသေးတယ်ပြောချင်ပါတယ်အပြင်မှာတော့ကျွန်တော်တို့တငယ်ချင်းအပေါင်းသင်းတွေသူ့ပြင်မှာတခြားနောက်ထပ်အဲ့လိုမျိုးခင်ရတဲ့အပေါင်းသင်းတွေနောက်ထပ်၄ယောက်လောက်ကျန်ပါသေးတယ်ပြောချင်ပါတယ် Instagram က fitness model ပေါ့နော် VNN က Trangly လို့ခေါ်ပါတယ်အကောင့်မလေးကိုကျွန်တော်တော်တော်လေးတော့ crush ပါတယ်ကျွန်တော်ရဲ့ Instagram မှာလည်း follow ရတဲ့ fitness gear တွေမှာရှာကြည့်လို့ရှိရင်တွေ့နိုင်ပါတယ် TRANG Trang လို့အမီရပါနော်ဘာဖြစ်လို့မေးရလဲပေါ့နော်ကျွန်တော်ပဲကျွန်တော်ပုံစံပဲအဲ့လိုဖြစ်နေရတာဒါမှမဟုတ်ကျွန်တော်အပြင်မှာမပေါင်းသင်းကြည့်ရသေးဘူးလေပြောရဆိုလို့ရှိရင်အပြင်မှာလာပေါင်းကြည့်ရင်တော်တော်လေးကွာနေအောင်တွေ့ရလိမ့်မယ်အဲဆိုတော့စီစဉ်လည်းမရှိပါဘူးအဲ့လိုမျိုးလည်းမဟုတ်ပါဘူးပြောချင်ပါချက်ပီဖြစ်တဲ့မိန်းကလေးကိုသဘောကျလေးရှိရင်တစ်ဖြစ်တဲ့ပုံစံမျိုးပေါ့နော်အတွဲမှာပေါ့အဲ့တော့တွဲရဆိုတာပေါင်းတင်တာလို့လည်းပြောလို့ရတယ်တငယ်ချင်းဖြစ်လည်းပြောရတယ်မိတ်ဆွေဖြစ်လည်းရတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ပြည့်သက်တွေစိတ်ချမ်းသာအောင်လို့ကူညီပေးမှာပါလို့ပြောချင်ပါတငယ်ချင်းဖြစ်လည်းပြောရတယ်မိတ်ဆွေဖြစ်လည်းရတယ်ဆိုတော့Yeah boy ဘယ်လိုပြောပြရမလဲကျွန်တော်ကြိုက်တဲ့အနှစ်သက်တဲ့အချက်တွေအကုန်လုံးနဲ့ရှိရင်တော့ရင်ခုန်ရတွဲမှာပေါ့လို့ပြောချင်ပါတယ်ဟုတ်ပါတယ်ကျွန်တော်ရဲ့မှတ်ပုံတင်တဲ့နာမည်ကျွန်တော်ရဲ့ငွေတွေကအကြောင်းနာမည်အရင်ကဝင်ပြည့်အောင်လို့ခေါ်ပါတယ်ငါမဖြစ်ပါဘူးကျွန်တော်ကအဲ့လိုမျိုးတော့ဒီများစကားကိုတိတ်နားထောင်နေတော့မရှိဘူးဘယ်လောက်ချေရတယ်သူဖြစ်ဖြစ်ပွဲလန်းတပင်တွေမှာတော့တောက်လေးရှိတယ်ဒါမဲ့အခုတော့နားရတာကျွန်တော်က3လကျော်လောက်လို့ဖြစ်သွားပြီရက်ကိုမကြိုက်ဘူးပျော်ခြင်းလုံးတောက်တာတောက်အောင်လဲသူများနဲ့မတူအောင်တောက်တယ်အများနဲ့ကြိုက်လာဆိုတော့မကြိုက်ဘူးရက်တို့ပြရတော့ရက်သမားတော့မဟုတ်ဘူးဒါမဲ့ရက်တော့တောက်နိုင်တယ်ယောက်ျားချင်းကြက်ဖို့အတွက်အစီအစဉ်လည်းမရှိပါဘူးစိတ်လည်းမဝင်စားဘူးတခါမှလည်းမတွေးခဲ့ဘူးဒီစကားဒီနာမည်ကအရှိကထိုင်ရုံးပေါ့နော်ထိုင်ရုံးဆိုတာဒီနေဂါရီဘေးလေးရှိရဲ့နာမည်ပါနေဂါရီဘေးလေးရှိရဲ့နာမည်ပါ何お前はもう死んでいるပေးလေးရှိရဲ့နာမည်ပါဒါမဲ့ဒီနာမည်ရဲ့ meaning ကခွန်အားကြီးတဲ့ညာကြီးရဲ့အဲ့လိုမျိုးအသေးပဲရရပါတော့
အဲ့တော့ကြမလို့ဒီနာမည်ကိုကျွန်တော်လည်းလိုက်မယ်ထင်တယ်ဆိုပြီးတော့ကျွန်တော်ဒီနာမည်ရွေးချယ်ပြီးတော့ပေးပြခဲ့တာလုံးဝမရိုက်ဖြစ်ပါဘူးနောက်လည်းရိုက်ဖို့အစီအစဉ်မရှိပါဘူးခင်ဗျာဘာကားမှမရှိပါနဲ့လို့ကိုကြီးပဲလာခဲ့ပါမယ်ညီမလေးလိပ်စာပဲပြောပါလို့ပြောချင်ပါအဲကျွန်တော်အကြောက်ဆုံးဆိုလို့ရှိရင်တော့မွေပေါ့နော်မွေကိုကြောက်တာမဟုတ်ကျွန်တော်ကဟိုစိတ်ထဲမှာလန့်လာဗျာသူအဲ့လိုပြောင်းချောချောကြီးဆိုလို့ရှိရင်ကျွန်တော်ကလည်းလန့်လာဥမာကင်းလေးရှောပါဘူးကင်းလေးရှောကခြေောက်တော့ပါဒါပေမဲ့ပြောင်းချောချောကြီးလေငရှင်တော့အဲ့လိုအဲ့လိုပုံစံကြီးကျွန်တော်ကလည်းကြောက်တယ်အမုန်းဆုံးအစားအစာဆိုလို့ရှိရင်တော့ဟိုဆူရှိနဲ့တို့စားတာပါလေအဲ့လိုမျိုးလေဆက်ဆက်ကြီးလေအစိမ်းအောင်အစိမ်းအောင်ဟိုဖားစားပြီလားမသိဘူးတခုအဲ့အဲ့ဆူရှိနဲ့တို့စားတဲ့အဲ့အစိမ်းအောင်ဟာကိုကျွန်တော်တော်တော်မုန်းတယ်ဆူရှိစားတယ်ကျွန်တော်အဲ့ဒါလုံးဝမထိဘူးကျွန်တော်အဲ့လိုဆေးထိုးပြီးတော့အဲ့ဒါအများကြီးလာထည့်ပြီးတာရှိရဲ့ကျွန်တော်အဲ့ဒါကိုလုံးဝအဲ့ယူလန့်လဲလန့်လဲလုံးဝလည်းမုန်းတယ်ကျွန်တော်မကြိုက်ဘူးအဲ့စားစားဟုတ်ဟုတ်တခုမှတော့အဲ့လိုမျိုးမရှိဘူးကျွန်တော်အိမ်တုံးကနေအိပ်သွားတာပဲဟိုအန်ကျိတ်တာလည်းမရှိဘူးစားတော့ဘာမူတရားပါဗျာသိလားလူပြပြတခါမှတော့ကိုအင်တုံးဘယ်နဲ့တုံးပါလဲလိုက်ရည်ရဲသူကတော့မရှိဘူးထင်တာဘင်းနဲ့ပေါက်ပေါက်ရှာရှာဗျာအခုမေးဘူးမေးတဲ့ညီမလေးရောရည်ဘူးလားကိုအင်ကနေတုံးပါလဲဘယ်လိုရည်လို့ရမလဲအထက်ပြောဗျာအာဒါကျွန်တော်ဂျုံမြေတာရက်ခံနေတယ်ပေါ့နော်ကျွန်တော်အဲ့လိုမျိုးဘရောမလည်းလုံးမှာမဟုတ်ဘူးအဲ့လိုကားမျိုးလည်းကျွန်တော်ရိုက်လည်းမရှိဘူးနောက်လည်းရိုက်မှာမဟုတ်ဘူးဆိုတော့ခါကြတော့ကျွန်တော်ဘရောမအဲ့လိုပုံစံမျိုးနဲ့လည်းမြင်ရမှာမဟုတ်ဘူးပြောချင်တာကအဲ့လိုပုံစံမျိုးကျွန်တော်မလုပ်ပြနိုင်ဘူးလို့ပြောချင်ပါတယ်ပြောချင်ပါလို့မယ်ကျွန်တော်ဒီနေ့ဖြေသွားတဲ့မေးခွန်းလေးတွေကိုသဘောကျလိမ့်မယ်လို့ထင်ပါတယ်တကယ်လည်းပေါက်ပေါက်ရှာရှာမေးလို့ပါတယ်ပေါက်ပေါက်ရှာရှာမေးလို့လည်းပါအဲ့ GPT မေးခွန်းတွေကတော့များတယ်ဆိုတော့ကျွန်တော်ဖြေသွားရတယ်မှာအမှားပါလို့ရှိရင်လည်းကျွန်တော်ကိုနားလည်ပေးကြပါအားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာ